လီဇောပါဂျပန်နိုင်ငံကမီရှိုရှေကလေးနေပြီးကသူဝိတအကိုရှိတိအတွက်တိခရွန်ရှိတပုတ်တောင်းဆိုပြီးထားပါရီဒိုဂလီဆိုထားရီပရီရှိတ်သားဆိုရီတိခရွန်ကိုတောင်းဆိုထားစာပြိုက်ပါရီနောက်ပြီးကရခိုင် MRP ကိုလေဒေတာမကအောင်မောင်ပါစီဆိုပြီးကဆုံမှန်ကောင်းတောင်းပြီးထားပါတဲ့ရေရန်နဖိတ်လို့ဂျပန်နိုင်ငံကမီရှိုရှေတောင်းဆိုထားရီဒိုဂလီရဲ့ပရီရှိတ်သားဆိုရီတိခရွန်ကိုတွိတာအကိုရှိတိခန်းစားနားဆောင်နိုင်ဖို့အတွက်တောင်းဆက်ပြီးလိုက်ပါရယ်ခန်းစားနားဆောင်ပြီးပါမယ်Yeah.